Allah Shimyaka Hidayat Babebu Suyi Aidu Hidayat Yazia Mashibu Lotale Turatu Manado in it Turudoka Chetwa Islam but Tamazo Kuchema Gabaima in Chizo Nagam Zulelo Bay America Lupoma Adudia Budurum Ropa Hey Ropa retired here Genoa England Baru Genoa Padua di Gabama Pawa Shizon with Tabago Piaji, Islam Pawa Shizon, Gabao Choke. Dame Bamo de Fatwa late Kuja. I Islam to ten in Islam, Tahongo ten in Islam, bones of Puja. Toja Dwabiba, Generova Timbela, General Debe, Europa Rivaria, Tote Dwabi, Generoa, a Kuchi, now pay and now pay people. I fatwa bale Jamima Pondise Sa Pondise Poro Saudi Yabilo, the Kabalo, China, take Luabi, and what Turkiya, Muslim Empire, Machizo Zoro, Turkiya, Mutisaka Piore. Hey, Pondise Matoa, not Beda. So Turkiya. The Mufti Georgia Pion in the Matona, Tanina Matona Mo, Nippon Nia Nazi Matoma like Orale Ponilumia, Islam Mubre Ponilumia, Baba Ponilumia, Leemu in the Matoan. Ajema, Europa Barua, Cordoba, Yuziba, Sisa, Sapema Shide, Chaula Tayene, Turua Tute Tuabilo, the Caballo, Maturua Mutuabino, Islam, and Nauja, Akuti Nauja. Now, Jare Joya Vale, Ba Mahote Fatwa. With that, Sakana Kunem Simon, with that Katia, Romabe, a titty train out with that color. You must not see a charge in with that. Any was on the Basan, Pongas and the Basan. So, a coolaji in Yama, Tia McDonald. Lugia Tonchi Panira Panima, Nera Mukala Molepi, Tiahora Conja, Kotba Papis of Macpay. Baba Jar. The Mazba and Macpay be padded. Baba Jar, a Baduro Tiahora Yabi, Kotba Pata Mayauti. And Lauti, Aminia, Tete Mido, Aujani, General Aujaram, Tusamu. El Kabati. The Muslim Bellu Kiam to do a Laisha Leka. Quran Lepelubia. So, England, I will declare so much of the Quranic Misho, Milamia, who do half his Gadia, Tiet, half it out of Sulai, the other Johnny, Tamni Dom Jow, Quran Piedom. To us, the Quran. A Quran way all over. India, my John, like the brave Tuba. That's the mind in Ethiopia. General Islam, Babilo, Autan of Plaja. Akula Septia was he did. To what? Janua Miasenare. General, to know time and leave you out, send out. Can you let me say? Allah love him. Allah love him. Allah Ponchale. General was in out the Janu Belutea. General Allah Poncha. The Joe Allah Brownie Poncha like those who him. Allah Jima Pagova, Allah to look Majana to Akia. Allah General look Mamma, General Rab, a shame to keep it. Pamaska, your mother, and Yaikona. Allah General Chibo, Shubo, Omnauti, Pinari, Al Baby, Goaku. No, Goaku. Oh, the Kika, Kurane, Lolomia, Baluma, Lolomia, Johnny and the Kukwabilo, Hadisi, Mumuti, Ala, Lolomia, Hosea Makia. I yet also Silo one. I yet Kuti Dana Chanija. I yet also Alama Silo Ruati. Hey, Litany Vachano, the Anya Valley. Tamanamia Muhammad Mustafa, Sallallahu Alaihi Wasallam, Achi, Muslinia, Nalolari, Tolai, Webidon. Ah, Muslim Bama Piazziano, Alolo Puebi. Porto Omeneno, Pakistan, Louis, Shitanji, Tamanamiago postman look on it. Tamanamia, Viva Vida, Wahipo Bibi, Corale Viva, Baba Tamanamia,
ကိုစိတ်ဝင်စားစရာမလိုကုရ်အာန်တိုင်းသွားအဲ့လိုပြောတဲ့လူပါကစ္စတန်မှာ10 တန်းရှိတယ်တကဘာလုံးဘယ်တန်းရှိမလဲစဉ်းစားကြည့်တယ်တမန်တော်မြတ်က postman စာပို့သမားပေါ်လာပြီးပို့လိုက်ပြီဝယ်ယူဘယ်လောက်ထိဒီကောင်ကြီးဟာမွတ်စလင်တွေကိုဝယ်လိုက်တယ်ဆိုတော့စဉ်းစားကြည့်တမန်တော်မြတ်ရဲ့ဟာဒီသ်တစ်ခုရှိငါရဲ့ဥလမာတွေဟာဘာနဲ့မှဖြည့်ဆည်းလို့မရဘူးတဲ့သို့တော့ပိုက်ဆံနဲ့ဖြည့်ဆည်းလို့ရတယ်တမန်တော်မြတ်ဟာဒီသ်ရှိတယ်ကြောက်စရာကောင်းတယ်ဆိုတော့ငွေကြေးလက်လာပါပေးလိုက်ရင်ဖြည့်ဆည်းလို့ရဒီလိုနဲ့အခုလူရှိသားနေတော့သား80ပဲဖြစ်တယ်တမန်တော်မြတ်ကိုတိတ်ပြီးတော့လက်မခံတော့ဟာဒီဆိုတာကိုမပြောနဲ့တမန်တော်မြတ်ကိုလက်မခံတော့ပို့စပဲဖြစ်ပြထားရတယ်တော်တော့နဘောတကေကျေးဇူးရှင်တမန်တော်မြတ်မုဟမ္မဒ်မုစတဖာဆလ္လာလာဟ်အလိုင်းဝါဆလမ်ရဲ့ကျေးဇူးမှမတိလိုက်ရင်သူကဘယ်လိုအစ္စလာမ်ခေါ်မလဲကျွန်တော်တို့မေးခွန်းမေးမိဘနှစ်ပါးကျွန်တော်တို့မွေးလိုက်တယ်သူလည်းပို့စပဲမယ်လေကျွန်တော်ပို့ပြီးပြီသူပြရပါကြည့်လည်းကြည့်နေပြီပညာလည်းတတ်ပြီးကျွန်တော်ဘွဲလည်းရပြီမိဘနှစ်ပါးခင်ဗျားဘာလို့ကြွေးထားတော့လို့ကျွန်တော်ပါကစ္စတန်မှာရောက်တော့ပြောတယ်ကန်ထုတ်လိုက်ပေါ့ပို့စပဲဟာဒါအဖေမေလေးတဲ့ဟာဟိုကခင်ဗျားအဖေမေလည်းကြီးတဲ့အဖေကြီးကျွန်တော်ရူရဲ့ဖခင်ကြီးတို့မှအဖေမရှိဘူးသို့တော်မရတော့အများကြီးဝင်သွားပြီတော်တော်တိုက်ဖြစ်ရဒါဒီဘက်ကအားလည်းများတော့ဘာဖြစ်လို့မတိုက်တာလို့မေးအလ္လာဟ်ဝတ္တာပဲပြောလိုက်ပြီသူတို့မတိုက်စိတ်ချမတိုက်ခရိယာကမွတ်စလင်နဲ့တွေ့တဲ့အခါမေးခွန်းလေးများမမေးဘူးမင်းတို့တမန်တော်များကြောင့်ကုရ်အာန်မှာဘယ်နှချိန်ပါလို့9 ချိန်ပါတယ်ခင်ဗျာဟုတ်တစ်ချိန်ကအာမတ်4 ချိန်ကမုဟမ္မဒ်အီဆာနဗီကြောင့်ဘယ်လောက်ပါတော့အီဆာနဗီကြောင့်15 ကလောက်ပါဒီလောက်ပဲပြောပြီးသူသွားတယ်မင်းတို့တမန်တော်များကခုဘယ်မှာတော့မဒီနာမှာမြုပ်တာအီဆာနဗီကမိုးကောင်းကင်မှာဒါပဲဒီလောက်ပဲနှခုံးပေးသွားပြီနောက်တစ်ခါလာပြီဒါအာဖဂန်တို့ဘာလို့ပါအခုမစ်ရှင်လုပ်နေတဲ့လူတွေဒီတိုင်းလုပ်နေတာပဲအိန္ဒိယတို့ပါကစ္စတန်တို့ပေါ်တော်မောင်အမင်းနဲ့အိန္ဒိယမှာပါကစ္စတန်မှာခရီးတယောက်မှမရှိဘူး12 ရာခိုင်နှုန်းခရီးဖြစ်သွားပြီအခုကျွန်တော်ပြောတဲ့လီလေးပဲဘာမှမပြောဘူးတမန်တော်မြတ်အဖေမရှိတာဟာရှိတာပေါ့ဗျာအီဆာနဗီတော့အဖေမရှိဘူးအမေနဲ့ပဲပွေးတာတော့တကိုးကြီးတယ်နော်ဒါပဲနောက်တစ်ခါလာပြီမင်းတို့တမန်တော်မြတ်လူတွေကိုရှင်အောင်လုပ်တာရှိလားအနုကိုပြောင်းအောင်လုပ်တာရှိလားယောဂါတွေပြောင်းအောင်လုပ်တာရှိလားမျက်စိကန်းနဲ့လူလင်းအောင်လုပ်တာရှိလားမရှိဘူးပေါ့အီဆာနဗီကလူတွေလည်းရှင်အောင်လုပ်နိုင်တယ်မျက်စိကန်းနဲ့လူလည်းမြင်အောင်လုပ်နိုင်တယ်တည်တဲ့လူလည်းရှင်အောင်လုပ်နိုင်တယ်ဒီလောက်ပဲပြောတော့ဟိုလူကစဉ်းစားစာမတတ်တဲ့ကောင်စဉ်းစားတာပေါ့ဟာအီဆာနဗီကဒါတကူကြီးတာနောက်အဲ့ကဆရာဝန်တွေမစ်ရှင်ကဆရာဝန်တွေကဖျားလို့ပြုလို့လာရင်မပြောက်တဲ့ဆေးပဲထိုးတယ်ဆိုပါတော့မိုးရိပ်ထိုးလိုက်တယ်မိုးဆေးကိုဘယ်တော့ငါတို့အခုအီဆာနဗီကိုနာမည်တပြီးမြေယောဂကုမယ်မင်းလက်ခံဟာအီဆာနဗီပဲဗျာသူနာမည်တပြီးကုပေါ့အီဆာနဗီတပြီးတော့တကယ်ဆေးအကောင်းစားထိုးတယ်အဲ့ကောင်ယောဂပြောက်နေထိုင်နဲ့ပါသွားတာပါကစ္စတန်မှာ12 ရာခိုင်နှုန်းရှိကျွန်တော်တို့ဖြေတတ်ရမယ်ကုရ်အာန်တော်ကတမန်တော်မြတ်ပေါ်မှာကြားသည့်အတွက်ကြောင့်တမန်တော်မြတ်နာမည်အထူးပြောနေစရာမလိုဘူးခင်ဗျားတို့အီဆာနဗီတို့မူဆာနဗီတို့ကspecial အလ္လာဟ်ရှင်မြတ်ကပေါ်ပြခြင်းနဲ့ပြောကုရ်အာန်မှာနာမည်သုံးတာခင်ဗျား15 ကပဲပါတယ်မူဆာနဗီကအခါအစိပ်ပါတယ်အဲဆိုမူဆာနဗီကအီဆာနဗီရဲ့ကြီးလားသူ့ကိုပြန်ပေးလိုက်ကုရ်အာန်တော်ကတမန်တော်မြတ်ပဲကုလ်ဆိုတာအကုန်လုံးပြောလို့ဆိုတာတမန်တော်မြတ်ကိုပြောခိုင်းတာကုရ်အာန်တော်လုံးမှာတမန်တော်မြတ်နာမည်ဒါလိုက်မပေါ်ပြီမဲ့သူ့ပေါ်ကြတယ်ကြသူကြအမေကအဖေရှိတယ်အမေမရှိဘူးဟုတ်ပြီဘာအဖေလည်းမရှိဘူးအမေလည်းမရှိဘူးဆိုမေအီဆာနဗီတဲ့တကိုးကြီးတာပေါ့အဲ့ဒါဆိုခင်ဗျားအိမ်ကသူပြေးပြီဒီကောင်သိတယ်အဖေသိတဲ့ကောင်ဒီကောင်ဖြတ်စည်းလို့မရဘူးဆိုသူပြေးပြီသူတို့ကတဘလစ်လုပ်တယ်ဆိုတာကျွန်တော်တို့တဘလစ်လုပ်တာသူတို့တဘလစ်ကရီးတာပေါ့ဂျောဘာဝင်တဲ့အိမ်တိုင်းသွားတာတွေ့လားနိုင်နဲ့လုပ်ရအသင်းဝင်တယောက်ကနိုင်ဘလောက်ဒါဝတ်လုပ်ရခင်ဗျားနားမထောင်ရင်လို့အိမ်ကမောင်းထုတ်ရင်တော့တခွန်းတော့ပြောသွားတယ်ကောင်းကင်နိုင်ငံရောက်လို့ပါပြီဒါလေးပြောပြီးထွက်သွားကျွန်တော်တော့မှလည်းပြောမဲ့ပုံကိုရှိတော့ကျွန်တော်တော့ပဲပြောချင်တယ်
Kalau teman menjaga mata apa? Kebab matulah Allah naiknya dulu mesin, tulah takwa Allah naiknya dulu mesin, tulah sabar Allah naiknya dulu mesin. Nabi lepsit, Rasul lepsit, Imam lepsit, namaz ngaji tu Imam lepat, Sia lepsit, sahabat itu tu berkolah tebir. No, ini bojo ji lepsit, sebuah bom nasihat dapat taikhet, nak kami usia ni. Ngana like lu biore, she chite lu me biore. Nasihat dapat taikhet, bojo ji lepsit, jauh sia lepsit, Imam lepsit. Pi dia tu hijau letu be, abu lebai season, tu ada tempe nak suapa. Nangan jaya bunyi letu be, nangan jaya ni betul lah, tu be dan kan fisian. Pertama orang kebama constitution, presiden cakap ubah jaga lah, teman-teman apa? Kebama bema presiden cakap ubah mesti Islam aja nusa. Dia ubah ni ocok dah, balu impimu belah. Salu kera teman-teman apa? Dalam Harvard tu bunyi apa? Law Department tu berita nasi mah. Teman-teman aku komputer. Kebama pertama orang dia tu tu be, seni le tu be, constitution ye lah le tu be, Harvard tu seni mah ye dah. Kebama komputer. Allah dia. George Washington Amerika tamlaji bojoji lo ke rumah tamla lo dah bojoji lo. England nama jiran caci, tu bojoji lo dong bunyi jauh kita, bojoji macam tu mana naga, tapi ada di jalan tu juga. Apa le, suabayia, teman-teman yang lain, elok media tak boleh, maka media tak, aku ke, media tak boleh, elok media tak boleh. Kalau nama jiran kerja saya ini kopi teman-teman aku, ye di suabayia, yang itu ya. Ya betul ya, kalau teman-teman yang kata dia tak api, emedan tore kebiasa ibu. Media tak boleh tak kaya, mio doka ya. Kalau mak kata doka kerana sudah, tu macam dia tahu jari lini ni kaya doka betul mimau. Sahaja mesti lu kalau tidak piuk sahnya. Ya macam dia tu macam siapa lagi. Kalau doka le kaya le, anayabi, pawayabi. Maka Medina alam ocok yabi, sore khane Zainab me pyare ide, pya joma ayat no Hazrat Umar ka no ngore, kono moya le bate ne ibada, lode Umar dunia ma Zainab khan no, tu lo dege Allah mien twa bi, Allah jannat ko dege mien twa bi, ai ma be Zainab khan no me, tiya ka te le natha lok bi ai lai da mane fajr ma tha chin, te natha te so le ma re a pyaw ma mဟုတ်ကျွန်တော်တို့မောရပေါ်အိပ်ပြီးဖကြင်လွတ်နေတာသူကမောရပေါ်အိပ်မှာကြောက်တယ်ဖကြင်ပါအောင်ဆိုလွတ်သွားမှာမဟုတ်ဘူးအဲ့လိုဒုက္ခခံခဲ့တဲ့ဆွာဟာဘာတွေတူယူပါတကယ်လို့သာအလ္လာဟ်မရှိဘူးဆိုရင်လာဥဇုဘိလ္လာတမန်တော်မြတ်ကြီးဘာဒုက္ခခံနေလဲသူကဘယင်ခနေတာကာဖာတွေကမိမယူမလားတိုးယူမလားစိတ်ယူမလားကလုံးယူမလားကြိုက်တာယူမင်းငါတို့ကောင်းမှုမဟုတ်ချုပ်မင်းအလမီမင်းတော့သစ္စာရှိတဲ့လူကဘာမှရှိကာဖာတွေကပြောတယ်မင်းတို့ချုပ်ဟောအလောင်းကြီးနေရတော့ဒီယာသူပဲလူမလဲအာနာရသွားပြီတတိုင်းပြည်လုံးနိုင်သွားပြီအဲ့ဒါလည်းဖြာပေါ်အိတ်တော့သူရာဇဝင်မှာတစ်သက်လုံးစားခဲ့တဲ့အသား65ကျပ်သားလည်းမပို့1 ကီလိုလည်းမပို့သူရဲ့အဓိကအစားတော့ကဆုံလုံးကြီးလေးဟုတ်လားဘာလို့ဒါတော့ပဲဒီချက်တုံလေးတီးပြီးရှက်ကာဆိုဗဏီကာလေးစားပြီးစားလေးဖြူပြီးကျွေးတမန်တော်များကနတ်တော့တာနတ်ပြည်ဂျန်နတ်ကလာတဲ့အစားတော့ဆိုပြီးရှုကတာဖတ်ကျွန်တော်တို့ကချက်တုံနဲ့ဗဏီကဘာမှမဖြစ်တော့အဲ့တော့ဒီလိုပုဂ္ဂိုလ်မျိုးရောက်လို့ကဘာမှာနံပါတ်1သူပေးတာမိုက်ကယ်ဟတ်ကအလကားပေးတာမဟုတ်ဘူးဒီလောက်လုံငန်းလောက်တဲ့ပုဂ္ဂိုလ်ကဘာမှမရှိဘူးတိုင်းပြည်လည်းအုပ်ချုပ်ပါသေးတယ်သာသနာရေးလည်းမလင်ရအဲ့ဒါလူမှုရေးဆေးရတဲ့လူငန်းနေတဲ့လူပြနေတဲ့လူသွားပြီးအိမ်တိုင်အောင်ကြည့်သေးတယ်ဘယ်သူနေမကောင်းတော့အိမ်သွားကြည့်ဘယ်သူချိုးတက်နေတော့အိမ်သွားပေးတယ်သူစီလာရတဲ့အကူအညီပေးတယ်ဒီလောက်လုံးများတာအဲ့ချိန်ဘယ်မှာရှိမလဲခင်ဗျတွက်ကြည့်တာညာအေရှာအစောကြီး9နိုင်ပြီးတယ်ပဲထားဗျာမနေ့3နိုင်ထားတာဟာကျုပ်ဖတ်လို့အဲ့ချိန်ပဲ
ကျွန်တော်လုံးနိုင်တဲ့ပုံကိုမရှိဘူးအဲဒါကြောင့်မိုက်ကယ်ဟာကနံပါတ်1ပေးတယ်ကျွန်တော်တို့ကမ္ဘာနံပါတ်1အလ္လာဟ်ကလည်းကမ္ဘာနဗီဘောင်းချုပ်ကြီးအလ္လာဟ်ပြီးဒုတိယအကြီးဆုံးပုဂ္ဂိုလ်သူ့ရဲ့ဥမ္မတ်ဖြစ်တဲ့ကျွန်တော်တို့ဟာဒီခေတ်ဒီခါမှာညံ့နေတော့သူတို့ပြစ်ဖို့ကျွန်တော်တို့ပြစ်ပဲဖြစ်တယ်ကျွန်တော်တို့ကိုကျွန်တော်တို့ပြန်ပြီးတော့ပြုပြင်ဖို့ကြိုးစားပါမိမိကိုယ်ကိုမိမိမပြုသေးမပြောင်းလဲသေးအလ္လာဟ်ရှင်မြတ်ကဘယ်တော့မှပြောင်းလဲမပေးဘူးတဲ့ကုရ်အာန်မှာပြောပြီးသားအဲဒါကြောင့်ယနေ့အချိန်ကစပြီးတော့တမန်တော်မြတ်ကြီးကိုချစ်တယ်ဆိုရင်မိမိကိုမိမိပြောင်းလဲဖို့ကြိုးစားမိမိသားသမီးတွေကိုပညာတတ်အောင်ကြိုးစားဒီမြတ်ပညာလည်းသိဒုနီယာရဲ့ပညာလည်းသိပညာနှမျိုးစုံတတ်တဲ့ကလေးတွေဖြစ်အောင်လုပ်တမန်တော်မြတ်ကညခေတ်ကဆိုအားပါတယ်ဘာသာရေးပညာတစ်မျိုးတည်းနဲ့တတ်တာမဟုတ်ဘူးခေတ်ပညာလည်းတတ်ဘာသာပေါင်းစုံတတ်တဲ့ဆိုအားပါတယ်ရှိဟိုမှာစေကုတတ်တဲ့ဆိုအားပါတယ်လည်းရှိစာရေးတတ်တဲ့ဆိုအားပါတယ်လည်းရှိတမန်တော်မြတ်ကနှစ်ဘဝကျွန်တော်တို့ကရဘနာအာတိနာဖိဒုနီယာဟာဆနတဝဖိရာကိရတိဟာဆနတဝကိနာဇာဗန္နာဒုနီယာရောအခရာတို့နှစ်ဘဝဆုံးအတွက်အလ္လာဟ်ရှိမှတောင်းပြီးတော့ဘာဖြစ်လို့ဓဘွားတဲ့အတွက်ကြင်ကြံနေတာလဲဆိုတော့ကျွန်တော်တို့ညာမပြီးကျွန်တော်တို့နှစ်ဘဝဆုံးကြံကြံဒုနီယာမှာလည်းမွတ်စလင်ကထိတ်ကနေရမယ်အာခရတ်မှာလည်းမွတ်စလင်ကအင်ရှာအလ္လာဟ်ထိတ်ကနေရမယ်ပြောသူရောနားထောင်သူရောယာအလ္လာဟ်ဤကဲ့သို့လောက်ကင်နိုင်တဲ့ဆွာကိုအလ္လာဟ်ရှင်ပေးသနာတော်မူပါအာမင်